ကျူးကျော်နေအတိမတ်ပြုစမက်ကပ်ပြားတွေတခု30နဲ့ချီဈေးပေါက်နေပြီးရောင်းစားရတွေလည်းရှိနေပါတယ်ဒီတဲ့ငို့စုမိုးအောင်ကပေးပို့ထားပါရရှင်ပြည်ညစင်ကောက်ထားတဲ့မြို့နယ်တချို့မှာစမက်ကပ်တွေကိုဝယ်သူတွေရှိနေပြီးစမက်ကပ်တခုကိုငွေကျပ်15သိန်းကနေ30ခန့်အထိပေါင်စည်းဖြစ်နေတယ်လို့ဆိုပါတယ်ရန်ကုန်တိုင်းသာကြီးအတွင်းမှာကျူးကျော်နေစင်းတွေကိုဩဂုတ်လအတွင်းကတောင်တကုန်းမြို့နယ်ကစတင်ကောက်ခဲ့တာပါအဲဒီလိုကောက်ယူပြီးနောက်ပိုင်းကျူးကျော်မြေနေရာတွေမှာစီဝါပြည့်အင်္ဂါစားသူတွေကအင်္ဂါတွေကိုအင်ပေါ်ကဖယ်ရှားပြီးအင်္ဂါတွေစီမှာရှိနေတဲ့စမက်ကတ်တွေကိုပြန်လဲဝယ်ယူတာတွေရှိနေပါတယ်အူးတဲ့ပိုင်တဲ့ဟာတွေအိမ်ပုံစံတူတွေနဲ့အများကြီးစောက်ထားတယ်တပုံ560ကျော်တချို့ဆိုရင်ငှားစားတဲ့ဟာတွေကအလုံး50လောက်ရှိတချို့ကလည်းအိမ်ရှင်ကနေပြီးတော့နင်ဖယ်ပေးนี่บลาวไปอ่ะมั้ยแต่ชูပြောတာတော့အာ7သိန်းလောက်ပေါက်တယ်လို့5သိန်းလောက်ပေါက်တယ်လို့ရတယ်လို့အဲ့လိုပြောတယ်ချူရတော့ကျူးကျော်စင်းကောက်တဲ့ကားမိသားစုအလိုက်လက်ပွေရာတွေတပုံမတန်းတွေနဲ့စင်းစရာစင်းစစ်ထားရှိထားတာကြောင့်ဝဲသူတွေအနေနဲ့အကျိုးမရှိနိုင်ဘူးလို့တိုင်းစာကြီးလွတ်တော်ကိုယ်စားလှယ်ကဆိုပါတယ်ရက်ကွက်အုပ်ချုပ်ရေးမှုတွေဟာအချင်းပြခြားသားမှုတချို့ရှိနေပြီးအိမ်တော်စုတစုကိုစမတ်ကတ်၄ခုလောက်အထိထုတ်ယူနေတာကိုဆိုရအနေနဲ့သိရှိထားကြောင်းအယောင်းဝယ်ကိစ္စပြဿနာဖြစ်ပွားရင်ရဲစခန်းကိုသာသွားပြီးလေလံမှုနဲ့အမှုဖွင့်တိုင်တန်းဖို့ပြောဆိုထားတယ်လို့တိုင်းသာကြီးလွတ်တော်ကိုယ်စားလှယ်ကဆိုပါတယ်ပြန်ပြီးတော့အပြင်ကိုပြန်ရောင်းစားတယ်ဆိုတဲ့ပုံစံမျိုးအချို့ကျတော့လည်း၅သိန်းတို့၁၀သိန်းတို့ပေါ့နော်အဲ့လိုမျိုးတွေတရင်ကြားတယ်အဲ့လိုမျိုးအရေးတွေကိုကြိုတွေးလို့ကြိုသိလို့ဒါတွေကိုသိလို့တို့တွေပြင်ဆင်ထားတာပဲဖြစ်တယ်လေအဲ့တော့ဝယ်ယူတဲ့သူအနေနဲ့ကတော့သူရဲ့လောဘအကြောက်သူခံရတာပဲလို့ကျွန်တော်နေပြောချင်တယ်ဗျတချို့အင်ရှင်တွေကအင်ငါးတွေနဲ့အတူစည်ရင်းကောက်ရမှာပါဝင်တာတွေလည်းရှိနေပါတယ်ရန်ကုန်တိုင်းသာကြီးအစိုးရဘွဲကနေမေလ26ရက်နောက်ပိုင်းကျူးကျော်နေတိုင်းသူတွေကိုစည်ရင်းကောက်မှာမဟုတ်ဘူးလို့သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်ဒါပေမဲ့စရင်ကောက်ယူတဲ့အခါမှာနေအိမ်တွေတိုးချက်ပြီးတဆိုင်ရရက်ကွက်အုပ်ချုပ်ရေးမှုတွေနဲ့ညီနိုင်ကစရင်မှာပါဝင်သူတွေများစွာရှိနေတယ်လို့69ရက်ကွက်ကဒေသခံတွေကပြောပါတယ်။တချို့ရတော့ဗျာမရှိစဉ်းစားဖြစ်ပေမဲ့လို့တချို့ကျတော့နေရာဆရာမရှိပါဘူး။အတားလေးဦးစားမပေးပဲနဲ့အဲ့ဒါကိုရရင်ပြီးရောစုတဲ့စန္ဒမျိုးနဲ့အိမ်ရှင်တွေလောက်ထားတာများရှိပါတယ်။တငင်းတယောက်ဝယ်တာ9သိန်းကျော်လာမသိဘူးဒီထဲမှာ။အဲ့ထဲမှာပွဲစားတွေရှိတယ်။ဘယ်လိုကရောင်းမလဲဘယ်လိုကမရောင်းမလဲချိတ်ဆက်ပြီးတော့ตุละเฟ่บ่บลาบไปบลาบไปอ่ะไอ้หมูย้อมนี่จ้ะตะไงจิ้นเดียวอ่ะทําลงว่าไอ้ย้อมวินที่มาลากแหละไม่จ๋าซิตะละหลอกไปสิพี่ยางกนายจ๋าจีซวยอ่ะป่วยนี่นะจู้จ่องซินฤดูก็กောက်อยู่จีจู้จ่องในไดซูฤดูก็เนเสียเนี่ยอลกไก่ควนแลนี่ผันตีไปมาဖြစ်တယ်လို့ပြီးခဲ့တဲ့เมลาตะเตยပတ်ကตะดินษาရှင်လင်းပွဲมาပြောสู่ခဲ့တာပါတောင်ငုံမျိုးနေမှာจู้จ่องในซินฤดูสั่นตักกောက်อยู่ပြီးတော့ไปရန်ကုန်တိုင်းသာကြီးဖွံ့ဖြိုးရေးသုတေသနစီမံကိန်းအတွက်မြို့နယ်ဆန်းတမြို့နယ်ကကျူးကျော်စည်ရင်းတွေကို2016ခုနှစ်ဒီဇင်ဘာလဆန်းမှာစတင်ကောက်ခဲ့ပါတယ်။အခုဆိုရင်တောင်တကုန်မြို့နယ်အပြင်မြို့နယ်၅မြို့နယ်လောက်မှာကျူးကျော်စည်ရင်းတွေကောက်ပြီးဖြစ်တယ်လို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးခရိုင်၄ခရိုင်အတွင်းမှာကျူးကျော်နေပေါင်း13,000ကျော်ရှိတယ်လို့တိုင်းသာကြီးအစိုးရကပြီးခဲ့တဲ့နှစ်မှာသတင်းထုတ်ပြန်ထားပါတယ်။ကျွန်တော်ကစုမှုပါ